အာနာတိုင်းစစ်တပ်ကိုဆက်လက်ဖိအားပေးဖို့နိုင်ငံသားဝန်ကြီးနဲ့ပတ်သက်ပြီးအရေးအကြီးဆုံးဖြစ်တဲ့နိုင်ငံပိုင်ဖန်ကြီးနှစ်ခုကိုပိတ်ဆို့အရေးယူကြောင်းအမေရိကန်အစိုးရကဇွန်22ရက်နေ့ကထုတ်ပြန်လိုက်ပါတယ်။နိုင်ငံပိုင်မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFTB ယင်းမြောက်နယ်မှုနဲ့ကုသရေးအဝန်ကြီးဘဏ်အမိုင်စီဘီတို့အပါအဝင်ကာကွယ်ရေးဝန်ကြီးဌာနကိုပါပိတ်ဆို့အရေးယူတယ်လို့အမေရိကန်အစိုးရကကြေညာတာပါ။မြန်မာစစ်တပ်အနေနဲ့နိုင်ငံတကာနဲ့ကုန်သွယ်ရာမှာဒီဘဏ်တွေဟာအဓိကအကျဆုံးဘဏ်အရေးဝန်ဆောင်မှုပေးနေပြီး နိုင်ငံငွေကြေးဖလှယ်တာငွေပေးချေမှုလက်ခံတာနဲ့လက်နက်တွေဝယ်ယူရာမှာအဓိကအသုံးပြုနေကြောင်းအမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာပါပါတယ်။ဒီလိုပိတ်ဆို့အရေးယူမှုတွေဟာစစ်ကောင်စီနဲ့ပြည်သူတွေပေါ်ဘလောက်ရက်ခတ်မှုရှိနိုင်ပါသလဲ။ဒီဘဏ်တစ်ခုရဲ့လုပ်ငန်းသဘောတဘာဝကဘလို့လဲဆိုတာကို MFTB ဘဏ်ရရှိဟောင်းတအူးကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဒီဘဏ်တစ်ခု MFTB ရောဒီ MICB ရောပိတ်လိုက်တဲ့အတွက်ကြောင့်လေ ကျွန်တော်တို့ဘဏ်ဟိုတပိတ်ပေါက်ခဲ့တဲ့အခါကျတော့ဘဏ်ဖော်လစီကလုံးဝရပ်သွားတယ်ခါကျတော့ဆိုတော့ဒီရှင်းစရှိပြန်ဖွင့်တဲ့အချိန်မှာဘဏ်အကျက်တာတော့ရှိတယ်ဒီကာလမှာလည်းသူနိုင်ငံကြီးတစ်ခုမှပြန်သွင်းလို့လည်းများထုတ်လို့လည်းများဖြစ်တော့ကျွန်တော်တို့ဒီဘဏ်တပိတ်ကဟိုကုန်ဒီကချုပ်ကြိုက်တာတော့အဲဒီကဇုံဝရရပ်သွားတာပေါ့နော်အခုကတော့ရပ်သွားတာမဟုတ်ဘူးသူကဟိုသူ့ရဲ့လုံးပိ
ဒါကျွန်တော်မဆက်လာတဲ့ကိလို့ဖြစ်ခဲ့ကိစ္စရပါပြီလားအဲသူလိုမရဘူးဆိုတော့ဟိုသူပန်နေချီရောသူကဒီမှာစင်ဘူကပွဲစားလုပ်ပြီးတော့တဆင့်တွင်းတာရူပါရူဆက်လာရှုပ်တာရှိတာပေါ့ပြီလားဟိုမမပြီးမှာဟိုပုဂ္ဂလိကအင်တာနက်ကုမ္ပဏီထုံးလာလိုက်ကမှာကျွန်တော်တို့ကဒီအင်တာနက်ပစ္စည်းတော့ဝယ်လို့မရဘူးကျွန်တော်တို့ရဲ့ဒီနိုင်ငံသားဟိုဟိုတိုးတက်တဲ့တိုင်းပြည်ပေါ့ယူရိုနဲ့အမေရိကန်တွေဝယ်လို့မရတဲ့ခါကျတော့ကျွန်တော် single board base can be where be out of Russia through them in a way ဒီကျွန်တော်တို့ပြန်ပြီးတော့ပွဲစားလုပ်တာပေါ့ကျွန်တော်တို့က single board ပြန်ဟိုရအမှုဒုက္ခရရှိတယ်ဘယ်လိုလဲပေါ့ဟိုဒီမဆန်တာခက်လောက်ပေါ့ဒီသိစိတ်လည်းထက်လောက်ပြည့်လို့လောက်ပြန်အဲ့လိုမျိုးရှိလို့ရှိရတာကြောင့်အဲ့လိုခက်ဖို့ပြန်ရောက်သွားပေါ့ပြန်ရောက်သွားပြီးတော့အခုကတော့ဟိုနည်းနည်းတော့ဟိုစားပူချက်မဲ့တော့ရှိတယ်လို့ကျွန်တော်ဆက်တယ်ဟိုတော့ဒီကတည်းကကိစ္စဆိုတိကြရပေါ့ဘယ်လိုဆိုတော့ဟိုဟိုကျွန်တော်တို့ကမှဟိုပေါ့ဗျာဥပမာဟိုကျွန်တော်တို့ဈေးရဲ့ဟိုသွားတယ်ဥပမာအဲ့ငူဈေးမရအောင်အဲ့ငါဟိုပစ္စည်းဆိုလည်းမဝယ်ဘူးဆိုရှင်ကျွန်တော်ကဈေးရဲ့သွားရင်ဒုက္ခရောက်တော့တလဲလဲဖြစ်တယ်ငါဟိုဘယ်သူမှခိုးရမလဲကျွန်တော်ကဘယ်သူခိုးရအောင်လဲဆိုတော့ရှားသူဖြစ်တာပြီးတော့အဲ့လိုဟုတ်ကဲ့ကတ္တနာရှိသွားတယ်လို့ကျွန်တော်ထင်တယ်ပေါ့ဒါရောကျွန်တော်ဒီရတော့ဥစားနေမှာမြင်ရပြပြပညာရှိမြေတော့ဟုတ်ကဲ့ဒီလိုဖြစ်သွားတယ်ပစာရေးကဟိုကျွန်တော်တို့ကဟိုကျွန်တော်တို့ပစာရေးကိုအပိတ်ခံလို့ဖြစ်တော့လေဝင်ထွက်ဖြစ်သွားတယ်ဒီ MFTB ကိုင်းအာကျွန်တော်တို့တိုင်းပြည်ရဲ့ဟိုဥစားပေါ့ဗျာဟိုဟိုနိုင်ငံခြားငွေဝင်ထွက်ကိစ္စတွေကိုဆောင်ရွက်နေရပါပေါ့ဗျာတိကဆောင်ရွက်နေရဲ့ဝင်ပါဖြစ်တော့ဖြစ်တော့တိကအစိုးရရဲ့ဟိုစူရပိုင်ပိုင်ဖြစ်တယ်အဲ့ကကြအစူအနဲ့ပတ်သက်တဲ့အကောင့်ပါလားမြာသူတို့စီမှာအဝင်ထွက်လုပ်တာကိုသူတို့လုပ်တဲ့ခါကျသူတို့ကဟိုနိုင်ငံတကာပန်းကြီးရမှာသူတို့ရဲ့ဟိုမှာဟိုစာဘူးဗျာအကောင့်ဝေးစတန်ဒါချာတာအကောင့်ဝေးစဘင်္ဂောဘီကစာဒီပြသူအကောင့်ကိုဖွင့်တာရှိတယ်ရှိတယ်အကောင့်ဝေး MFTB ကိုအဲ့မှာရှောင်းဖွင့်တာသူရဲ့အကောင့်ကိုလေသူတို့ပန်းတဲ့ဆက်သွယ်တဲ့အကောင့်ကိုဖွင့်တာဖွင့်တဲ့ခါကျဒီအကောင့်ကြီးထဲမှာသူကပတ်စံကြီးပို့ထားဟိုခုနကဆရာကြီးအချစ်ပစံတွေအိုက်ထဲမှာထည့်လာတာပေါ့လေပြီးစရာချစ်ပစံတွေအိုက်ထဲနှုတ်တယ်ပေါ့ကျွန်တော်အဲ့လိုပဲအဲ့လိုမျိုးအဲ့လိုဖြစ်တဲ့အခါကျအဲ့လိုငွေပေးယူဖို့ဥပမာအမေရိကန်နိုင်ငံမှာဆိုရှင်ဘက်ကအမေရိကန်နေသူကပြီးစရာရှိအောင်ဒီမှာပြီးစရာရှိရဥပမာဟိုအမေရိကန်နေမှာကဘယ်နဲ့ရှုမှာပေါ့လေအခုတာပန်ကြီးလေအမေရိကန်မှာစတန်ဖွင့်ထားရှိတယ်မကျွန်တော်နဲ့လူလူကကတခြားမှာအာဖရိကနိုင်ငံတကာပြည်သူတွေနဲ့သူရဲ့အကောင့်ကအမေရိကမှာရှိလို့ရှိရင်သူကဟိုကျွန်တော်တို့နဲ့ဒီအာဖရိကနိုင်ငံတွေကဟိုအကောင့်ဆက်တွေကသူနိုင်ငံကိုယ်နိုင်ငံမှာရှိရမှာရှိတယ်။ဒါမျိုးနိုင်ငံတွေကအမေရိကမှာရှိနေတယ်သူမှဘန်ဖွဲပြောင်းအဲ့မှာလုပ်လိုက်ပြီးရောင်းဝယ်သူလို့ရှိရင်စသည်ဖြင့်ဘယ်လိုလုပ်ကြလဲ
ဟုတ်ကြတယ်ကျွန်တော် session ठी လောက်လို့ရှိရင်အဲ့အရာလုံးလုံးခက်သွားလိမ့်မယ်လို့ထင်တယ်တော့ထင်တယ်ဟုတ်ကဲ့ကျွန်တော်အဲ့ဆိုရှင်ဟုတ်ဒါပေမဲ့ဟုတ်ဒီကိစ္စကိုစောကြီးရကဟုတ်မိသားစုကမလုပ်တာတော့ကျွန်တော်အထင်အရောဒီကိစ္စစုကထိခိုက်တာမဟုတ်ဘူးပြည်သူကထိခိုက်ကြတယ်ပြည်သူအယောင်ဝယ်မှာထိခိုက်တာ is so important ထိခိုက်တယ်ဟုတ်ကဲ့အဲ့အတွက်သူကဟုတ်ဒီကိစ္စကိုဟိုစင်ဂျင်လုံးကြီးရဲ့သဘောရှိတယ်အခုတော့ဝဲဦးကြီးကိုလည်းချက်လိုက်တဲ့သဘောတင်တယ်ဟုတ်ကဲ့ကျတယ်လေကကြောဟိုဒီအားကစူဝိုင်းမကောက်ပြီးဒီမှာအခက်ခဲရရှိနေတယ်ပြီးသွားရအောင်လေဒီဘန်ရက်ဆန်သွားဟုတ်ကဲ့